အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့ပုံမှန်တိုင်းစိတ်ဝင်စားစရာအားကစားသင်းတွေကနေကျွန်တော်တို့အခုဒီတစ်ပတ်မှာ topic ဖြစ်လာတဲ့အကြောင်းပေါ့ကမ္ဘာဖလားပြိုင်ပွဲလိုပြိုင်ပွဲကြီးကို၄နှစ်တစ်ကြိမ်ကျင်းပမယ်အစားနှစ်တစ်ကြိမ်ကျင်းပမယ်ဆိုပြီးတော့ကမ္ဘာဘောလုံးဖွဲ့ချုပ် FIFA ကစပြီးတော့ကျူးပန်းနေပြိုင်ပွဲမှာဘယ်လောက်ထိ effect ဖြစ်သွားမလဲဘလို့ချီနေရှိလဲအားလုံးကတော့တော်တော်များများပြောကြတယ်ဒီညမှာကျွန်တော်သဘောကျတဲ့အချက်ပေါ့ဒါဟိုတနေ့က Real Madrid အသင်းရဲ့နီးပြကာလိုအန်ချယ်လိုတီကိုသတင်းတောက်တွေကမေးတာပေါ့ FIFA ကကမ္ဘာဖလားပြိုင်ပွဲကြီးကိုနှစ်တစ်ကြိမ်ကျင်းပဖို့ပြင်ဆင်နေတယ်ဆိုတဲ့သတင်းနဲ့ပတ်သက်လို့အန်ချယ်လိုတီဖြေလိုက်တဲ့သဘောကျတယ်အဲ့လိုနှစ်တစ်ကြိမ်ကျင်းပမနေနဲ့တော့နှစ်တိုင်းတိုင်းကျင်းပလိုက်တော့ဆိုပြီးသူကပြောလိုက်တယ်သူပြောတာလည်းမှန်တယ်ဗျဘောလုံးသမားတွေရဲ့အနာယူခြင်းဘောလုံးသမားတွေရဲ့အခြေအနေဘောလုံးသမားဘက်ကိုမကြည့်ဘဲနဲ့ FIFA ကငွေတစ်ခုတည်းကိုပဲလိုက်တယ်ဆိုတဲ့ပုံစံမျိုးဖြစ်လာတယ်ပြောချင်တာကကမ္ဘာဘောလုံးပွဲချုပ် FIFA ပဲဖြစ်ဖြစ်ဥရောပဘောလုံးပွဲချုပ် UEFA ပဲဖြစ်ဖြစ်အားလုံးဟာငွေမျက်နှာတစ်ခုတည်းကိုရည်ကြတယ်ကျွန်တော်မှတ်မိလားဟိုတော်ကစူပါလိပြိုင်ပွဲလုပ်တဲ့ခါမှာငွေမျက်နှာကြောင့်ဘာဖြစ်တယ်ညာဖြစ်တယ်နဲ့တကယ်တမ်းပြောတယ်တကယ်တော့ UEFA ကလည်းတူတူပဲသူတို့အနေနဲ့ကျွန်တော်ပြန်ကြည့်တာကြည့်ဗျာဒါ FIFA ကနေ၄နှစ်ချိန်ကျင်းပတဲ့ပြိုင်ပွဲကဘလောက်စိတ်ဝင်စားမှုကောင်းတယ်အဲ့ဒါကိုနှစ်တစ်ချိန်ကျင်းပမယ်ဆိုရင်ပြိုင်ပွဲရဲ့နံပါတ်1စိတ်ဝင်စားမှုရော့ကျသွားမယ်နံပါတ်2နိုင်ငံလေဝေးစဉ်အသင်းရဲ့ပွဲစဉ်တွေကနှစ်ခြားတစ်ချိန်လောက်ကျင်းပနေတဲ့အချိန်အဲ့ထက်မှသူတို့အတွက်နောက်ထပ်ပွဲကြီးတစ်ခါထပ်ကန်ရရင်ကလပ်သင်းတွေအတွက်ထပ်ပြီးတော့နိုင်ငံရာပွဲတွေမှာထပ်ပြီးတော့ချွေးစစ်လို့ရတာတို့ဒါတစ်ဖက်ကနိုင်ငံရာပွဲတွေကြောင့်လာမားတွေလိုတာတဲ့ပို့ပြီးပွဲပန်းတာတွေရှိလာနိုင်တယ်။အဲဒါကြောင့်၄နှစ်တစ်ချိန်ကျင်းပနေတဲ့ကမ္ဘာဖလားပြိုင်ပွဲအစားနှစ်တစ်ချိန်ကျင်းပနေတာကတကယ်ကိုစိတ်ပြက်စရာအခြေအနေမျိုးရှိတယ်။အဲ့ဒါတော့မှဥရောပဘောလုံးဖွဲ့ချုပ် UEFA က2024မှာချန်ပီယံလိပြိုင်ပွဲကြီးကိုပါအသွင်သစ်ပုံစံပြောင်းချင်တယ်။ဆိုတော့အခုကြည့်ပြ UEFA ကစပြီးတော့ launch လုပ်လာတာကဒါချန်ပီယံလိပြိုင်ပွဲ Europa League အပြင် Europa Conference League ဆိုပြီးတော့ဖလား3လုံးလုပ်လာတယ်။ဆိုတော့သူတို့ပြိုင်ပွဲတွေ3လုံးရှိတယ်။ထားပါတော့သူတို့ကအသင်းငယ်လေးတွေဥရောပမှာတမ်းမမီတဲ့အသင်းငယ်လေးတွေအတွက်လုပ်ပေးတဲ့ Europa Conference League ကစိတ်ဝင်စားစရာကောင်းပေမဲ့လေကျွန်တော်ပြောချင်တာကပွဲရမ်းများတဲ့အခါကစားသမားတွေဘက်ကကြီးတဲ့အခါအရန်ပင်ပန်းလာတဲ့အခြေအနေမျိုးရှိတယ်။ဒီနေရာမှာကမ္ဘာအင်အားကြီးဆုံးဘောလုံးဖွဲ့ချုပ်တစ်ခုဖြစ်တဲ့ FIFA နဲ့ UEFA ကနေအဲ့လိုမျိုးကြိုးပမ်းတာကဘောလုံးသမားတွေအားလုံးအတွက်တကယ်ကိုအိမ်မက်ဆိုးပဲဖြစ်တယ်လို့အန်ချယ်လိုတီကဝေဖန်လိုက်တယ်ပွဲစဉ်ပြဿနာတွေတကယ်ပြဿနာတက်ချင်လာတက်လာမယ်အတိအကဘာလဲဆိုတော့တခုခုပြောင်းလဲဖို့လုပ်တဲ့အခါမှာအပြောင်းလဲတဲ့အရန်ကြီးခတ်တယ်အခုကြည့်ပြ FIFA က2020နှစ်ခါတာကမ္ဘာဖလားပြိုင်ပွဲကြီးကိုအေရှင်ဖြစ်ရွေးချယ်လိုက်တဲ့နောက်ပိုင်းမှာနောက်ဆက်တဲ့အနေနဲ့ပုံမှန်ကျင်းပနေကြပြိုင်ပွဲမျိုးမဟုတ်ဘဲနဲ့အရှိလေပိုင်းကအရန်ပူသလိုကာတာနိုင်ငံရဲ့ဂျာတီဥတုကြောင့်နိုဝင်ဘာနဲ့ဒီဇင်ဘာလမှာကမ္ဘာဖလားကိုကျင်းပရမယ်1930တဲ့ကနေစကျင်းပလာတဲ့ကမ္ဘာဖလားကို၄နှစ်တစ်ချိန်ကျင်းပလာခဲ့တာပထမကမ္ဘာစစ်နဲ့ဒုတိယကမ္ဘာစစ်ကလွဲလို့တောက်လျှောက်ကျင်းပခဲ့တယ်၄နှစ်တစ်ချိန်ကျင်းပတာအောင်မြင်တာကို FIFA ကပြောင်းပြီးကျင်းပဖို့လုပ်တယ်အခုကာတာမှာပဲသင်ခန်းစာအနေနဲ့နွေရာသီမှာလောက်ရမယ့်ပြိုင်ပွဲကနေဆောင်းရာသီမှာလောက်တော့နံပါတ်1ကလပ်သင်းတွေကအရင်တည်းကမှ feature တွေကပြည့်နေတယ်အထူးသဖြင့်နိုဝင်ဘာဒီဇင်ဘာဆိုတဲ့ feature ဟာ Premier League ကလပ်တွေနဲ့ဥရောပတစ်စိုက်လုံးမှာအရန်ကိုပွဲချက်တွေကစားရတဲ့ကာလပွဲတွေစိတ်နဲ့ကန်ရတဲ့ကာလမှာအခုလိုနိုင်ငံတကာပြိုင်ပွဲကြီးသွားပြိုင်တော့ဘလို့ပုံစံလိပြိုင်ပွဲကစဉ်းစားမလဲဆိုတော့ကမ္ဘာဖလားနဲ့ပတ်သက်လို့အာဆင်ဗင်ကာကတော့ဘာပြောလဲဆိုတော့မူလကတော့နှစ်တိုင်းအရေးချင်းရှစ်ဆောင်ပွဲတွေကိုအာဆင်ဗင်ကာကလည်းဒီအကြံဉာဏ်ကိုသူတို့ပေးတယ်အဓိက FIFA မှာအာဆင်ဗင်ကာလုပ်နေတယ်တစ်ဖက်မှာလည်း FIFA ဘောလုံးဖွဲ့ချုပ် Infantino ကိုယ်တိုင်ကလည်းကမ္ဘာဖလားပြိုင်ပွဲကိုဒါ2026ကမ္ဘာဖလားပြိုင်ပွဲမှာ32သင်းကနေ48သင်းကြီးတိုးထားတယ်ဆိုတော့ပြိုင်ပွဲဝင်ရေအတွက်များလာတယ်နံပါတ်1အနေနဲ့ FIFA ရဲ့ဦးတည်ချက်ကပြိုင်ပွဲရင်များလို့ရှိရင်နိုင်ငံအလယ်ဝေးစဉ်အသင်းများဝင်ပြိုင်ခွင့်ရမယ်လို့ဆိုထားပေမဲ့လေပြိုင်ပွဲရဲ့အဆင့်အတန်းဟာတစ်ဖက်မှာရော့ကျလာတယ်တော့48သင်းပါသွားပြီဆိုကြတဲ့ကခြေစပွဲအောင်တာကအလိုလိုနေရောအောင်လို့ဖြစ်နေတယ်အဲ့ဒါကိုမှ FIFA ကလောဘတက်ပြီးတော့ကမ္ဘာဖလားပြိုင်ပွဲကိုနှစ်တစ်ချိန်ကျင်းပမှာဆိုတဲ့အချက်ကိုတော်တော်လေးကိုပြောတယ်ဆိုတော့ဒီနေရာမှာအာဆင်ဗင်ကာကမူလကသူတို့ရဲ့စီဇန်ထားတဲ့အပေါ်ကနှစ်တိုင်းမှာရေချင်းရှိတဲ့ခြေစပွဲတွေကိုကန်စေခြင်းနဲ့ဘောလုံးရသည့်အကုန်မှာပြိုင်ပွဲကြီးတွေကိုတစ်ခုပြီးတစ်ခုပြိုင်စေခြင်းနဲ့ဆိုတာကယူရိုက၄နှစ်ချိန်ကျင်းပလို့ရှိရင် FIFA ကနှစ်ခြားလုပ်တဲ့အသားတွေမှာဒါနှစ်စဉ်လိုဖြစ်သွားပြီဗျာဒါမှတော့2020မှာလုပ်တယ်2024မှာယူရိုအဲ့လိုသူတို့ကဇက်တိုက်လေးပါလို့ဖြစ်နေပြိုင်ပွဲကဂျားရက်မဟုတ်ဘဲနဲ့တနေ့ခြားတစ်ခါလောက်ဖြစ်မှာထားပါတော့ယူရိုပဲဖြစ်ကမ္ဘာဖလားပဲဖြစ်တခုခုတနေ့ရွှေ့လိုက်လို့ရှိရင်သူကတနေ့ခြားတစ်ခါလောက်ဖြစ်သွားတယ်အဲ့ဒီဖြစ်တဲ့ကပြိုင်ပွဲရဲ့အစင်တန်းကျသွားတယ်ဒီနေရာမှာကျွန်တော်အတွေ့အကြုံကျွန်တော်ပြောပြချင်တယ်အဲ့ဒါဘာလဲဆိုတော့2018ကမ္ဘာဖလားပြိုင်ပွဲတုန်းကကျွန်တော်ကရုရှားကိုကမ္ဘာဖလားပြိုင်ပွဲတွားကြည့်တဲ့အခါတောင်အမေရိကတိုက်ကဘောလုံးပိတ်သက်တွေမြောက်အမေရိကတိုက်ကဘောလုံးပိတ်သက်တွေရှိကြတယ်သူတို့နဲ့ကျွန်တော်တွေ့တဲ့အခါမှာစကားပြောကြည့်လို့ဘာပြောလဲဆိုအထူးသဖြင့်ကိုလံဘီယာတို့မက္ကဆီကိုတို့ကော့စတာရီကာတို့ချီလီတို့အဲ့လိုပေါ့ချီလီကတော့ပြီးခဲ့တဲ့ခါကခြေစပွဲမအောင်ဘူးပြောချင်တာဘာလဲဆိုတော့နိုင်ငံလေဝေးစဉ်အသင်းကဖယ်ရူးတို့ဘာတို့အသင်းတွေအားလုံးအာဂျင်တီးနားတို့
ကမ္ဘာဖလားပြိုင်ပွဲတစ်ခုမှာပြိုင်ပွဲလာချင်ပါတဲ့အုပ်စုအဆင့်ပွဲစဉ်မှာပြီးတဲ့အများဆုံးလာတာကမြောက်အမေရိကနဲ့တောင်အမေရိကတိုက်နိုင်ငံတွေပဲဥရောပကတော့ထားပါတော့အင်္ဂလိပ်တို့ပါတော့ပြင်သစ်တို့တော်တော်လေးလာကြတယ်အမေရိကန်ကတော့အဆိုးဆုံးလာတာကမ္ဘာဖလားရှိမရှိသူတို့အသင်းပါရင်ပိုလာတယ်သူတို့အသင်းမပါရင်အတိုင်းအတာတစ်ခုကြီးလာတယ်ဒါပေမဲ့လင်းပေါ်မှာကျွန်တော်I don'tအမှတ်မရကျွန်တော် UK ကနေသွားတဲ့အခါဒီ Luton Airport ကနေကျွန်တော်သွားတယ် Airport ကနေရုရှားကိုသွားတဲ့အခါမှာဒါကျွန်တော် transit ကိုဘူဂေးရီးယားနိုင်ငံ Varna ဆိုတဲ့ကမ်းခြေမျိုးလေးမှာကျွန်တော်ရောက်တော့လင်းရဲ့ညဘက်ကြီးရောက်သွားတဲ့မှာနောက်နေ့မနေ့ကျတော့ကျွန်တော်စကားပြောကြည့်တာပေါ့လင်းပေါ်မှာမက္ကဆီကိုပေးသက်တွေနောက်ကိုလံဘီယာပေးသက်တွေတော်တော်များများပေါ့ဒါပထမအနေနဲ့မက္ကဆီကိုကကျွန်တော်ဘေးမှာရောက်နေတဲ့မက္ကဆီကိုလင်းမြောက်မေးတော့မင်းတို့ကမ္ဘာဖလားကိုဘယ်လိုပြင်ဆင်ပြီးတော့လာကြည့်တာငါတို့ကကမ္ဘာဖလားပြိုင်ပွဲတိုင်းကိုမက္ကဆီကိုကန်တဲ့အခောက်တိုင်းကိုငါတို့သွားကြည့်တယ်တောင်အမေရိကတိုက်မှာကျင်းပတဲ့ကိုပါအမေရိကပြိုင်ပွဲဖိတ်ခေါ်ခံရရင်လည်းသွားကြည့်တယ်မြောက်အမေရိကတိုက်ကဂိုးကက်ပြိုင်ပွဲကအစားမြောက်အမေရိကဖလားပြိုင်ပွဲလေးကြည့်တယ်ကမ္ဘာဖလားကတော့ငါတို့ရဲ့အိမ်မက်ပေါ့ဗျာပြောချင်တာက၄နှစ်တစ်ချိန်ကျင်းပတဲ့ဒီပြိုင်ပွဲမှာသူတို့အနေနဲ့၄နှစ်ပြည့်လာတဲ့အလုပ်တွေတောင်းလျှောက်လို့ဆိုတာ2018ကမ္ဘာဖလားကြီးဖို့အတွက်ကို2014ကမ္ဘာဖလားပြီးခဲ့တဲ့သူတို့အလုပ်တွေလုပ်ထားတာ life saving တွေသူတို့စုထားပြီးတော့မှကမ္ဘာဖလားလာတဲ့တလာလုံးအဲ့နိုင်ငံမှာသွားပြီးတော့ဘလုံးပွဲကြည့်တယ်ပြီးတာနဲ့ပြန်သွားတယ်ပြီးတာနဲ့တောင်းလျှောက်အလုပ်ပြန်လုပ်ပြီးနောက်၄နှစ်အတွက်သူတို့ပြန်စုတယ်ဒါသူတို့သွားနေတာကျွန်တော်တယောက်တည်းမဟုတ်ဘူးကျွန်တော်အကုန်လုံးမေးတာနောက်ဂျပန်အသင်းနဲ့ဒါကိုလံဘီယာနဲ့ကန်တဲ့ပွဲကောင်ဆရန်ဆိုတဲ့ဒါမော်စကိုကနေဆိုရင်ကျွန်တော်တို့ယထာ9နိုင်စီရအဲ့ဆရန်ဆိုတဲ့မြို့လေးမှာဂျပန်နဲ့ကိုလံဘီယာကန်တော့လည်းအဲ့ဒါမဲ့ကိုလံဘီယာပြည်သက်တွေတော်တော်များများရှိတယ်ဂျပန်ကတော့သိပြောစရာမလိုဂျပန်ပြည်သက်တွေကချမ်းသာတယ်ဂျပန်နိုင်ငံရဲ့ချမ်းသာတယ်ကိုလံဘီယာနိုင်ငံဆိုတာလေဒါဆင်းရဲတဲ့နိုင်ငံတွေမှာပါအထူးသဖြင့်မြောက်အမေရိကတောင်အမေရိကထဲမှာဆင်းရဲတဲ့နိုင်ငံတွေအများကြီးပဲအဲ့နိုင်ငံကပြည်သက်တွေလည်းအဲ့တိုင်းပဲသူတို့မေးကြည့်တာကိုလံဘီယာဆိုတဲ့ဒီတိုင်းပဲကျွန်တော်တို့ဒီပြိုင်ပွဲကိုကြည့်ဖို့အတွက်ကိုတောင်းလျှောက်ကိုအလုပ်တွေတောင်းလျှောက်လှုပ်လာခဲ့ပြီးတော့မှဒီအိမ်မက်တွေကိုလေးလေးချင်းကျွန်တော်တို့အကောင့်ထဲဖို့တာအဲ့အတွက်ကြောင့် FIFA ကအဲ့လိုမျိုးလုပ်မယ်ဆိုရင်တစ်နေ့တစ်ချိန်ဆိုဘယ်သူကကြည့်နိုင်မှာပတ်စံနဲ့အများကြီးနံပါတ်1လူတွေကဘလောက်ဝါသနာပါကို့မှာပတ်စံရှိမှလာလို့ရတာပတ်စံမရှိဘဲနဲ့ဘလို့သွားမလဲဆိုတော့ FIFA ဘက်ကအခုစဉ်းစားထားတာကအခုကမ္ဘာဖလားကိုနှစ်စဉ်ကျင်းပမယ်ဆိုရင်နံပါတ်1အနေနဲ့ပေးသက်တွေကိုလုံးဝမငဲ့ဘူးပေးသက်တွေကလည်းဒီပတ်စံဘောလုံးပွဲတစ်ပွဲသွားလို့ရှိရင် average အားဖြင့်ဒါဘောလုံးပွဲမှာကမ္ဘာဖလားမှာရောင်းတဲ့လက်မှတ်ကအစဈေးကြီးပါတယ်ပြီးရင်နေစိတ်စားစိတ်အဲ့နိုင်ငံမှာတလာလုံးနေရတာအုပ်စုပွဲစဉ်တွေကအနည်းဆုံးမရှိနှစ်ပတ်ကျော်လောက်ကန်သွားတဲ့အခါမှာအဲ့နှစ်ပတ်ကျော်အတွင်းမှာကုန်ကြစရိတ်ကို့အသင်းကတစ်မျိုးတည်းမှာကန်တာမဟုတ်ဘူးဟိုဘက်မျိုးကိုလိုက်ရသေးတယ်ထားပါတော့ဒါကိုလံဘီယာဆိုကျွန်တော်မှတ်မရသူတို့ပွဲစဉ်တွေကအင်္ဂလန်နဲ့ပွဲကို Volga Grad ကိုသူတို့တွားရတယ်အဲ့မတိုင်ခင်မှာသူတို့က Saran ကိုတွားရတယ်ဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်ပြီးတော့ရုရှားမျိုးအကြီးနဲ့ကမ္ဘာနိုင်ငံအကြီးအဲ့လိုမျိုးအခြေအနေမှာ FIFA ကအခုလိုကျင်းပတယ်ဆိုရင် Champion League ဆိုရင် UEFA ကနေလာမယ့်2024ကစလို့ Champion League ပြိုင်ပွဲရဲ့ပုံစံကို Super League ပုံစံမျိုး slightly different ပြောင်းမယ်လို့သူပြောထားတဲ့အတွက်ကြောင့်ဒါဘောလုံးသမားတွေအတွက်တကယ်ကိုအိမ်မက်ဆိုးတစ်ဖက်မှာလည်း FIFA ကိုယ်တိုင်က48သင်းလာတော့တဲ့ကမ္ဘာဖလားပြိုင်ပွဲကြီး2026မြောက်အမေရိကတိုက်ကအမေရိကန်ရဲ့မက္ကဆီကိုရဲ့ကနေဒါမှာ3နိုင်ငံပူးတွဲကျင်းပမယ်ပြိုင်ပွဲမှာတော့မှအပြောင်းလဲလုပ်ထားတာကိုအဲ့ဒါကိုနှစ်တစ်ချိန်ကျင်းပမယ်ဆိုတဲ့ဆုံးဖြတ်ချက်ဟာအမတန်ကိုမှားတယ်ဒါကျွန်တော်တို့လိုဘောလုံးပေးတတ်တဲ့တယောက်အနေနဲ့ဘောလုံးပွဲတစ်ပွဲသွားကြည့်ဖို့ဆိုရင်မြန်မာနိုင်ငံကကြည့်မယ်ဖြစ်တခြားနိုင်ငံကကြည့်မယ်ဖြစ်တကယ်ကိုပတ်စံကုန်တာပါအဲ့လိုမျိုးကိုဗျာနှစ်တိုင်းကြီးဗျာဥမာကျွန်တော်တို့ယူရိုရှိလို့ယူရို2020ရှိလို့ကျွန်တော်2016လောက်တည်းကပတ်စံစုထားပြီးသွားကြည့်အကြောင်းမဟုတ်ဘူးဗျာဝင်ငွေသိပ်ကောင်းတဲ့လူကအကြောင်းမဟုတ်ပေမဲ့ဝင်ငွေတာမန်လူတန်းသားတယောက်အနေနဲ့ကိုယ့်အသင်းကိုအားပေးဖို့ဆိုရင်အခုလိုနှစ်တိုင်းကျင်းပတာခတ်တယ်လို့ပေးတတ်တော့လည်းခတ်တယ်ဒါကျွန်တော်ပြောတာပေါ့ဒါမြန်မာနိုင်ငံကပေးတတ်တွေအတွက်ကြတော့နိုင်ငံတကာပေးတတ်တွေက TV ကရုပ်တန်ကြီးရဲ့ပေးတတ်ကြိုက်တယ်ဗျာဘလောက်ပဲကန်ဒါပေမဲ့ကွင်းထဲကိုကိုယ်တိုင်ကိုကြသွားတဲ့ခါကျတော့နံပါတ်1လေးဈေးရှိတယ်နံပါတ်2ဘောလုံးပွဲလက်မှတ်ရှိတယ်နံပါတ်3အလုံးမရှိတဲ့လူကလည်းအလုံးမှာခွင့်ရဖို့အများကြီးခက်ခဲတောင်းရတယ်နံပါတ်4ချက်ကပတ်စံပဲအဲ့ပတ်စံတွေအားလုံးကိုအဲ့နှစ်ပတ်ကျော်3ပတ်ကို့အသင်းတက်ရင်တက်တယ်လို့အချိန်ဆက်ရှိနေရတယ်ကျွန်တော်မမရယူရိုမာတော့ကကျွန်တော်ပြင်သစ်ပြည်သက်တွေနဲ့ကျွန်တော်ပေါ်တူဂီနဲ့ပွဲတော့ကမကန်ခင်မှာကျွန်တော်တို့ဟိုတယ်တစ်ခုထဲမှာတွေ့တော့မင်းတို့ဒီပွဲပြီးမင်းတို့ဘယ်သွားမလဲငါတို့ Saint Peter ဘက်ကိုသွားမယ်တဲ့ဘာလို့ဆိုတော့ငါတို့ပွဲပြီးတာနဲ့ထပ်သွားမှာတဲ့အရန်ဝေးတယ်ကွာတဲ့အပန်တောင်သွားနေရတာပြင်သစ်ပြည်သက်တွေကကျွန်တော်နောက်ဆုံးပတ်စံအရန်ကုန်တယ်အဲ့ဒါကိုကျွန်တော်ပြောပြချင်တာဒါပေမဲ့ FIFA နဲ့ UEFA ကဘာလို့စဉ်းစားနေလဲ UEFA နဲ့ FIFA ကလည်းတကယ်တော့ပတ်စံကိုပဲမျက်နှာလိုက်နေပြီးတော့ဒါသူတို့ပြိုင်နေတာတကယ်တော့ဒါခုနပြောတဲ့ Super League လို့ပြိုင်ပွဲမျိုးတကယ်ပေါ်လာဖို့လိုတယ်ဒါကျွန်တော်အမြင်ပြောတာပေါ့ခွဲထွက်သွားတာကမကောင်းပေမဲ့လေခုနဒီကောင်တွေကလည်းသူတို့ပိုင်ဆိုင်ထားတဲ့ပြိုင်ပွဲကြီးကိုသူတို့ဥဆောင်တဲ့ပြိုင်ပွဲကြီးကိုလိုသလိုအသုံးချပြီးတော့ပတ်စံကိုအဓိကရှာနေတဲ့အတွက်ကြောင့်ဘာမှမထူးပေးတဲ့ဘက်ကိုမကြည့်လို့အသင်းကစားမတွေဘက်ကိုလည်းမကြည့်တာပဲရှင်းလေးဗျာကမ္ဘာဖလားတော်မှာကြည့်ပါလားနိုဝင်ဘာဒီဇင်ဘာမှာကျင်းပမယ်ထားပါတော့ဒါကာတာကပူတယ်ဆိုပေမဲ့ဒါပုံမှန်မဟုတ်တဲ့အချိန်မှာကလပ်တင်းတွေအတွက်ဘယ်လောက်ရုန်းကန်ရလဲဒီလိုမျိုးပေါ့ပေးသက်တွေနေဘယ်လိုမြင်ကြလဲဒါဒီအမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်ရေးတော်ဘုံအောင်ရမည်